저런 애매 챘나 봐. 가보다 노래. 아, 태국이라. 노래 보는 거야. 나 저기 뭐. 허. 저런 태국 레마. 태국 레마. 차가리 야. 아, 와 진짜 연어서. 거기 있어서 20 봐라. 아. 루아메 다원에 루아. 사인네메 뭐 너. 디 두서 사인네메. 에, 호아 저 브랜드 여자리 회사에 연어 봐 너. 너 디아 저 방고데 메글리 only 티다 여자리 하 뭐. 허 봐라. 유즈나 블라다만 푼 나래. 삐로 저너루 와 뭐. เมงเลงเว้ยบ่อเนเนยายๆมาชื่อแต่สายนี่ก็เลยละก้าวเว้ยลงยาได้โกดิมาละลิละก้าวเว้ยลงยาได้เว้ยพี่แล้วโกสายมาเปลี่ยนเต็มพี่แล้วยอมมาโหว่าอเม็ดดิอายยามเลยด่าแล้วเปล่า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 เ
ဒီ2 fashion ကိုကျွန်တော်တို့ကအခုဆိုရင် live လွှင့်ပြီးတော့ဗောဒီနေ့ဆိုကျွန်တော် live လွှင့်ပြီးတော့လာရောင်းတယ်ရောင်းတဲ့ပုံမှာကျွန်တော်တို့ကဒီကုန်ပစ္စည်းပုံမှာလည်းကျွန်တော်တို့တရားရာခိုင်တော့အာမခံတယ်အာဒီကုန်ပစ္စည်းပုံမှာလည်းယုံကြည်မှုနဲ့ကျွန်တော်တို့လာရောင်းတာပြီးတော့ quality လည်းအရင်ကောင်းတယ်တကယ်ကောင်းလို့တကယ်ကျွန်တော်တို့ကိုယ်တိုင်လည်းလာလွှင့်တာဗောနော်ဟုတ်ဟိုဒီဟိုဟာလေဒီနေ့လွှင့်တဲ့ live မှာဆိုလို့ရှိရင်လေဟိုဘယ်လိုပြောမလဲpage မှာရောင်းတဲ့ဈေးထက်အများကြီးလျှော့ပြီးတော့ရောင်းထားတယ်။ဘာလို့ဟိုကျွန်တော် live အတိုင်းမှာလေကျွန်တော်တို့ဆိုင်ရဲ့ live မှာဆိုလဲအများကြီးပဲဈေးလျှော့ပြီးတော့ရောင်းထားတယ်။အခုဒီ2မှာဆိုလဲအများကြီးဈေးလျှော့ပြီးရောင်းနေတော့အဲ့တော့ဒီ2ရဲ့ live တွေလွှင့်လို့ရှိရင်ဟိုဘယ်လိုပြောလဲလောကမပြတ်နဲ့တော့ဝင်ပြီးတော့ကြည့်ထားတော့ဘာလို့ဆိုဈေးရန်တက်တာလို့ဟုတ်ဈေးရန်တက်တာတယ် quality ရန်ကောင်းတယ် quality ရန်ကောင်းတဲ့အတွက် live လွှင့်နေတဲ့အချိန်မှာအလူရဲ့ဝင်နိုင်မှာကိုကအဲ့ဒီရဲ့ကောင်းတဲ့ကုန်ပစ္စည်းတစ်ခုကိုလက်ဝယ်ပိုင်ဆိုင်မှာเนาะနောက်ကျသွားမယ်ဆိုတော့နောက်တစ်ခုမျိုးလဲကိုစနောက်ကျသွားမှာဆိုတော့နောက်တစ်ခုမျိုးပဲအခုဒီမှာမြင်မြင်ကြီးဒီမှာဒါလေးချိန်ထားတာလေးကိုမှာကိုချမ်းသာဆိုတဘောချိန်နေတာချိန်ယောက်ျားလေးဖြစ်နေမိန်းကလေးဆိုကျွန်တော်ကောက်သူမိန်းကလေးဆိုသူဝယ်ဝယ်သွားမလို့သူအားပေးလို့ဟာဒီရဲ့ quality ပေါ့နော်အသားကန်လိုက်တာနဲ့လည်းဤနေတာဒါ fashion တစ်ခုအနေနဲ့ကိုတော်ဝင့်ချင်တယ်ဆိုရင်တော့မိန်းကလေးတွေဆိုတော့သူကဒီဆိုင်မှာရောင်းပြီးသွားရင်ပြန်သွားရင်သူကနည်းနည်း6-6သွားပါဒီရင်းနေကြည့်လို့အစားတဲ့ဓာတ်ခံရှိတယ်မြင်တာနဲ့ကိုသူကအထွက်ချင်းရှိတယ်ပေါ့နော်ဝယ်ဝင့်ချင်တဲ့ပုံစံမျိုးမှရှိတယ်ဟာပေါ်ပါတယ်ဇင်းလုံးနဲ့တန်ဒါအကြောင်းဆုံးရှိတယ်လူတန်းကမျိုးစုံဝယ်ပြီးတော့ပေါ်ဝင်နိုင်တဲ့အနေအထားမျိုးဆိုတော့ယူရီးယားတဲကိုဈေးတက်တောင်းတက်တာနဲ့ဝယ်လို့ရမယ်ဒီဇိုင်းအားဖြင့်လည်းလမ်းမယ်အဲဒါပဲပေါ့ဒါဆိုဒီအခုလိုကိုဗစ်ကာလာကြီးမှာဈေးဝယ်ဖို့အတွက်ကျွန်တော်တို့အခက်အခဲဖြစ်တယ်လေအခက်အခဲဖြစ်တဲ့အချိန်မှာအကိုတကယ်နှစ်သက်တဲ့အဝတ်စားတစ်ခုကိုအိမ်မှာနေရင်းနဲ့ပဲဖုန်းတစ်လုံးနဲ့ပဲစိတ်ကြိုက်ကိုလိုချင်တဲ့ quality ကိုလိုချင်တဲ့အယောင်ကိုလိုချင်တဲ့ကာလာကိုတခါတည်း live မှာဝယ်လိုက်တဲ့အတွက်ဈေးနဲ့သွားစရာမလိုတော့ဘူးကျမ်းမာရေးကိုလည်းကာကွယ်ပြီးသားဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ live တွေမှာဝင်ဝဲပါလို့ကျွန်တော်တို့အဲ့ဒါလည်းပြောချင်ပါတယ်အရင်ဆုံးတော့မှတ်မလို့အဟုတ်တယ်အရင်ဆုံးတော့မှန်းဖို့လိုတယ် screen shot ရိုက်ပြီးတော့ CPU အရင်ဆုံးပြေးလာနိုင်မှရမယ်မဲမကလုတ်တိုင်းမှာမရဘူးလားဆိုစနစ်ဖြစ်တာနော်ဘူးယူစနစ်ဖြစ်တဲ့အတွက်ကိုကကိုလိုချင်တယ်ဆိုမြန်မြန်အဲ့ပုံမှာမတ်နိုင်မှကိုကဒီကိုလိုချင်တဲ့ပစ္စည်းတစ်ခုကိုရမှာဖြစ်ပါတယ်ဒီအမားစီကနေပြီးတော့အကိုကိုရန်လည်းယူရောင်းလာဒါဟိုဒိုင်ကြီးပဲဒိုင်ကြီးကနေပြီးတော့ယူရောင်းလာဆိုတော့အစိုးရက quality ကိုသိတယ်အမားစီက quality ကောင်းလို့အကိုကိုရန်ယူပြီးတော့ရောင်းလာပါတော့ယူပြီးရောင်းရနေပြီးတော့အမားလိုက်လာလွှင့်ဖို့ဒီမှာပြောတဲ့အတွက်ဟိုအာမခံတယ်ဒီရပစ္စည်းအကုန်လုံးဘန်ကောက်တယ်တရားရခိုင်တော့အာမတရားရခိုင်တော့အာမခံပါတယ်ဟုတ်ဘာလို့ quality ပိုင်းရောချုပ်ရိုးချုပ်သားရောဘာလို့ချုပ်ရိုးချုပ်သားလဲသူကဘန်ကောက်တယ်ဖြစ်တဲ့အတွက်ချုပ်ရိုးချုပ်သားလို့ဘာလို့ကတော့လက်ကြည့်စရာမလိုဘူးအတော်တော်အဲ့ဒီအတွက်လည်းပြီးတော့ quality လည်းကောင်းတယ်ကောင်းပါတယ်စက်သားဝင်လာတယ်ဟောအရန်ကောင်းတယ်ပြီးတော့ဒီဇိုင်းအနေနဲ့လည်းကောင်းတယ်ဒီရဲ့အဲ့ဒီပုံမှာဝစ်လိုက်ပြီဆိုတာနဲ့ကိုကိုကိုယုံကြည်မှုအပြည့်ရှိသွားမယ်။ဝင်ဝစ်ရအောင်ပါ။ fashion တော့ဝစ်ပြမယ်။ fashion တခုအနေနဲ့လည်းအရန်လုံးဝဗျာ။အာကျွန်တော်တို့ဒီ live fan ရောင်းနေဈေးရလည်းနဲတယ်။နဲတဲ့ပုံမှာဈေးတက်တက်တက်တာနဲ့ fashion တခုကိုလှလှပပကိုစင်မြန်းနိုင်သွားမယ်ဗျာ။နောက်ဟိုစိန်နေကြောက်တွေဝစ်စရာမလို့ဒီအိမ်ဒီမှာရောင်းတဲ့အိမ်တွေဝစ်လိုက်တာနဲ့ပြည့်စုံပါ။ပြည့်စုံပါပြီ။ဒီကဒီဒီအကြီးကိုဝစ်ပြီးတော့ဟိုကြိုက်တဲ့နေရာကိုမှဘဲနဲ့ပဲသွားတာပဲဖြစ်ဖြစ်လမ်းထိပ်လေးပဲခဏထွက်တာပဲဖြစ်ဖြစ်လုံးအရန်တင်းတင်းတော်တယ်ကြိုက်ဝစ်သွားပြီဆိုလို့ရှိရင်ကြိုက်တဲ့လမ်းကိုသွားလို့ရတယ် confident ရှိတယ်အဲဒါအားပေးတဲ့ customer တွေဟိုကျွန်တော်စဉ်းစားတယ်ဒီတင်နေမဲလဲဖောက်ပေးမှာအဲမဟုတ်ပြောလိုက်မှာနော်အားပေးတဲ့ customer တွေအတွက်ကိုကျွန်တော်တို့ဒီ live တွေမှာဝင်ဝယ်ခြင်းအပြင်ဘာရနိုင်လဲဆိုကျွန်တော် cancel မဲတွေဖောက်ပေးတာရှိတယ်ပျော်ဖို့လည်းကောင်းတယ်အာပြီးတော့ကိုလိုချင်တဲ့ဟာကိုဈေးသွားစရာမလိုဘဲနဲ့ဝယ်လို့ရတယ်အဲ့ဒါကြောင့်မလို့ live တွေကအခုနောက်ပိုင်းရန်ခက်စားလာတယ်ဗောနော်အဲ့ဒီပုံမှာလည်းဝင်ကြည့်ပါဝင်ဝယ်ပါဝင်အားပေးပါပျော်လဲပျော်ရမယ်စိတ်ချမ်းသာမှုလည်းအပြည့်ရမယ်ဟုတ်တယ်ဒါဆိုအပြည့်မှာပိုလာတယ်မဟုတ်ဘူးအခုလည်းမိုးနဲ့မှလည်းကျွန်တော်တို့အခုအပြစ်မှာပိုလှတယ်လေ
ဘာသူဝေးကြည့်မှာလေးရော်လေးဘာသူဝေးမှာကျွန်တော်ကခေါ်လိုက်မိုးလေမိုးလေမတ်တယ်မတ်တယ်မိုးလေမတ်တယ်တော်လို့မိမဝန်စားမြင်ကိုမနေနိုင်တာတော်မနေနိုင်တာဝေးလိုက်ရမှာတော်အရင်တော့အခုဟိုအခုဆိုင်မှာယောက်ျားလေးအိမ်နေရောင်းတယ်မဟုတ်လားမဝေးဘူးပြောဝေးဝေးရောင်းမိကလေးဝေးစားလေရောင်းသူဝေးမယ်ဆိုတာကြီးပဲအဲ့လိုမျိုးသူကစိတ်ပါသွားတာစိတ်ပါသွားဟုတ်တယ်ဝေးရင်းနဲ့စိတ်ပါသွားစိတ်ကစိတ်ပါသွားအဲ့ဒါတွေပဲဝေးချင်တာအဲ့ဒါဒီသူပြိတ္တတွေပေါ်လာတာဒီသူအပေးကကိုဗစ်ပြီးွားရင်ရောအာဘိမဲ့ customer တို့ကဒီကနေစကားလေးပေါ့။ဟောအာဘိမဲ့ customer covid ပြီးွားလို့ရှိရင်ပလာဒါပြန်ဖွင့်ပြီလေ။ပလာဒါပြန်ဖွင့်ပြီဆိုလို့ရှိရင်အဲ့မှာကိုရန်သွားဝယ်လို့ရတယ်။လက်ညှိလည်းဝယ်လို့ရတယ်။စိတ်ကြိုက်ဝယ်လို့ရတယ်။ဟိုကိုရန်အသားကန်ကြည့်ပြီးဝယ်လို့ရပါတော့။နော်အဲ့ဆိုရှင်ဒီမှာဆိုင်နှစ်ဆိုင်ရှိတယ်။ user plaza မှာတတိယတက်မှာဆိုင်နှစ်ဆိုင်ရှိပါတယ်။လက်ညှိလည်းရတယ်။လက်ကားလည်းရတယ်။နေသမားတွေအတွက်ဆိုလို့ရှိရင်လက်ကားပြန်ဝယ်ပြီးရောင်းလို့ရပါတော့နော်။ဟိုဟာ page မှာလည်းဝင်ကြည့်လို့ရတယ် page မှာလည်းပို့တယ်ဟာပေါ့ရန်ကုန်လာဖို့ခက်ခဲဖြစ်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ CB ပေါ့ CB ဆိုတာ messenger ပေါ့ messenger ကနေပြီးတော့ဟောပေါ့ဖုန်းနံပါတ်လေးနဲ့လှမ်းမာလို့ရတယ်ပေါ့နော်ကျွန်တော်ကျမတို့ကဘာလိုချင်လဲဘယ်စီးလိုချင်လဲဆိုရင်မှာလို့ရတယ်ကျွန်တော်ဖုန်းနံပါတ်လေးတစ်ချက်ပြောပေးမယ်နော်၃၉ကိုရှေ့မှာတော့ပြသွား88ကင်မရာကင်မရာပြောင်းပြန်ပေါ်နေမှာဆိုလို့ဒီဒီရရဲ့ဖုန်းနံပါတ်လေးကိုတစ်ချက်ကြည့်ပါအဲ့ဒါနေကနေပြီးတော့အာဟိုဒီကနေပြီးတော့ကျွန်တော်ကားနဲ့တင်ပေးမှာပေါ့နော်ဒီကမှားလိုက် page လေးကို like လောက်ထားပါနော် like page လေးကို like လောက်ထား like လို့ရှိရင် page လေးကို like လောက်ထားလို့ရှိရင်နေ့တိုင်းတင်တဲ့ဟာကိုတွေ့မှာပေါ့နော်တွေ့နေသမားတွေအတွက်မှားလို့ရရခင်ဗျာတစ်ဆင့်ပြန်ရောင်းနေတယ်ဆိုတော့အဆင့်ပြေတယ်ရန်ကုန်ကိုလာစရာမလိုဘူးကျွန်တော်ဒီကနေပြီးတော့ကားကြီးကနေပြီးတော့အဲ့ဒီဆိုင်ကိုလှမ်းပို့ပေးပါမယ်ငွေတော့ကြိုလွှဲရမှာလက်ကားစေးရတော့ CB မှာသွားမိပါနော် page ရဲ့ CB မှာဟုတ်ငွေတော့ကြိုလွှဲရမှာပေါ့နော်ပရိသတ်ကကျွန်တော်ရုပ်ရှင်ရလို့ရှင်လဲအားပေးရဗျာကျွန်တော်တို့ရဲ့ရုပ်ရှင်ကားတွေပေါ့နော်ဟိုအားပေးရအခုကျွန်တော်ဝေစားရောင်းတော့လဲဟိုတချို့ပရိသတ်တွေဆိုလို့ရှင်ဘယ်လိုပြောကျွန်တော်တို့ချစ်တဲ့စိတ်နဲ့ဝဲတာပေါ့နော်လိုအပ်မလိုအပ်ဘူးမလိုအပ်ဘူးဗျာမလိုအပ်လဲဝဲတယ်ဟို3လ5လဲဝဲလိုက်တယ်ကျွန်တော်ဈေးရောင်းနေတာတွေ့တဲ့အတွက်ဝဲတယ်ပေါ့နော်အဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဒါဟိုပရိသတ်ကကျွန်တော်တို့ရဲ့ထမင်းရှင်ပါပဲအများကြီးကျွန်တော်တို့ရဲ့ထမင်းရှင်ပဲပေါ့နော်ဟိုအဲ့အတွက်လဲကျွန်တော်ရုပ်ရှင်တွေရိုက်တော့လဲကျွန်တော်အားပေးတယ်ကျွန်တော်ဝေစားရောင်းဘာရောင်းရောအားပေးရပရိသတ်တွေကတော့ကျွန်တော်တို့ရဲ့ထမင်းရှင်ပါပဲအများကြီးကျေးဇူးတင်ပါတယ်အားမပေးတဲ့ပရိသတ်တွေကလဲထမင်းရှင်ပါပဲဘာဖြစ်လို့ကျွန်တော်တို့ဒါတွေမဝယ်ပေမဲ့ like and share တွေဝင်လုပ်ပေးကြတယ်လေမဖြစ်ပါစေနဲ့ဆုတောင်းပေးလိုက်ဟောမင်းမေးစာပြောလိုက်တော်တော်ဆုတောင်းတာမှန်တယ်โอเคပါဒါဒီကျွန်တော်တို့ဒီပေါ့နော်အင်တာဗျူးလေးကိုစောင့်ကြည့်ပေးတဲ့ဒီကကျွန်တော်ရဲ့ခုနှစ်တာသမီပြည့်တက်တွေအားလုံးဆိုတော့ကြော်ကြီးပြောလို့ပဲကျွန်တော်တို့နုပညာရေလောက်တော့လေနုပညာရေပုံမှာလိုက်ပြီးတော့အားပေးတယ်အခုဒီကိုဗစ်ကာလမှာကျွန်တော်တို့ရုပ်ရှင်ရိုင်းခွင့်မရှိဘူးပိတ်ထားတဲ့ပုံမှာကျွန်တော်တို့ဒီဟဲ့လားဟိုဝီဇာတွေရောင်းကြရတယ်ပေါ့နော်ဒီပုံမှာလည်းလိုက်ပြီးတော့ချစ်တဲ့စိတ်နဲ့လိုက်ပြီးတော့အားပေးကြတယ်အားပေးတဲ့ဒီကခုနှစ်တာသမီပြည့်တက်တွေအားလုံးကိုရောစေရောကြမ်းပါပါစေစီဝါတို့လို့လက်ရွှဲပါစေလို့နော်ကိုဘေးဆိုရက်ယောဂါဆိုပေးဆိုကတ်ဆိုကလည်းအမြန်ဆုံးအောင်မြင်စွာကြော်လာနိုင်ပါစေနေ့တိုင်းမှလည်းပြည့်ရွှဲပါစေကိုတက်ကိုလည်းပြောလာစီချက်ဘာလို့မရောင်းတာစီချက်နောက်ပါလေဟမ်ဟာကိုတက်ကိုလည်းပြောလိုက်ပါပြိတ္တပြောပါမှာဘောပေးတက်ကတကယ်တမ်းကျတော့ကျွန်တော်တို့ရဲ့ခုနအကိုတွေပြောသလိုပါထမင်းရှင်နေပါပဲဟုတ်ပြီဘာလို့ဆိုကိုပဲပြောလိုက်ပါကိုပြောလိုက်ပါဟုတ်ပါဘူးပြိတ္တကိုကျေးဇူးတင်တယ်ဟာကျွန်တော်တို့အားပေးကြတယ်ဗောနော်အားပေးကြတယ်ချစ်တဲ့စိတ်နဲ့ဝင်ဝဲကြတယ်အာယုံကြည်မှုအပြည့်ပေါ့နော်ကျွန်တော်ယုံကြည်ပေးတဲ့အပေါ်မှာလည်းကျွန်တော်တို့ကအာကျွန်တော်တို့ဒီမှာ live မှာဝင်ဝယ်တဲ့လူတိုင်းကိုကျွန်တော်ဒီနေ့မှမနှက်ဖြန့်ဆိုကျွန်တော်တို့ကတကယ်ကိုအိမ်နိုင်ရာရောက် live ပို့တာပေါ့နော် live ပို့တာ delivery ရ live ပို့တာပေါ့အဲ့တော့ဟိုကျေးဇူးအများကြီးတင်တယ်အားပေးကြတာပေါ့နော်အာဟိုအားပေးရကြိုးလဲနှက်ပါတယ်ကျွန်တော်တို့ဒီရောင်းတဲ့ဟာတွေကျွန်တော်ရောင်းတဲ့ပစ္စည်းတွေကို quality အမခံပါဟုတ်ဈေးနှုန်းတတနဲ့ကျွန်တော်ရောင်းပေးတဲ့အတွက်အဲ့ဒီအတွက်လည်းတရားရာခိုင်နှုန်းအမခံပါတယ်အားပေးကြပါအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အဲ့အဲ့ဒါပြောချင်ပါတယ်ခင်ဗျာကိုပြောလဲပါကိုချမ်းသာမျိုးလုံးခွဲထားတဲ့ကြားထဲကနေပြီးတော့နော်လာပြီးတော့အင်တာဗျူးပေးဆန်လေးမီဒီယာကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုလိုဒူးဒူးကနော်လာမေးတဲ့အတွက်ဒီလေးစင်မင်းကိုလည်းကျေးဇူးတင်ပါတယ်ဟုတ်